โอเคอารมณ์แมงลาบาดิะตะคอกมาတော့ကျွန်တော်တို့ဦးเซယောကအမြဲတမ်းပါခိုင်းစီကျင်းပြလာဆိုတော့အခေါင်းစဉ်လေးနေပေါ့เนาะကျွန်တော်ဒီဗီဒီယိုคลิปလေးကိုဖန်တီးထားပါတယ်။ဘာလို့ဒီဗီဒီယိုคลิปလေးကိုဖန်တီးရာလဲဆိုတော့အကြောင်းရင်းရှိပါတယ်။ ကျွန်တော်အရှိအရီယိုကလစ်တစ်ခုမှာကျွန်တော်သင်သွားခဲ့တယ် action verb နဲ့ကတ်တဲ့အခါမှာဦးဆဲယိုဟာပါခိုင်းစေခြင်းပြလို့ပြောခဲ့ပင်မဲ့ကိုရီးယားကជីအနေနဲ့တစ်ခါ၄ကြာရင်ဒီဦးဆဲယိုနဲ့ကတ်ပြီးတော့ပြောသွားပင်မဲ့အဲ့ဒီအထိပ်ဘယ်ကပါခိုင်းစေခြင်းပြမှတ်နေတဲ့အခါမျိုးတွေရှိပါတယ်အဲ့ခါကြာရင်တော့ verb ပေါ်ဦးဆဲယိုဆဲအထိပ်ဘယ်နောက်အထိပ်တခုဘာရှိလဲဆိုတော့အရင်ခြေ30စက္ကန့်အနေနဲ့၃နာပဲဖြစ်ပါတယ်ဆိုတော့ example လို့ကျွန်တော်ကြီးကြည်အောင်နော်အဲ့ဒီတစ်ခေါက်သင်ပေးတဲ့ တင်ပေးမဲ့ဒီတရာကတော့ကျွန်တော်တို့ action pack ပအောင်ဦးဆဲရူပါခိုင်းသိချင်းပြမဟုတ်ဘဲနေဒီအရင်ခြေတုံစကားဘလိုခါမျိုးတွေမှာဒီဦးဆဲရူဟာအရင်ခြေတုံအထိပယ်ဖြစ်လဲဆိုတော့ဟောဒီတရာရူနဲ့ပတ်သက်ပြီးတော့ဗောနောဒီဗီဒီယိုကလစ်မှာသင်ကြားပြလောက်မှာဖြစ်ပါတယ်အဲ့ကြည့်ရအောင်ကျွန်တော်ရဲ့အဖေကအရက်ရှီတီတဲ့เนาะကျွန်တော်ရဲ့အဖေကအရက်ရှီတီအဲ့ဒါကိုကျွန်တော်ကရိယာလေးအတိုင်းရေးထားတာကတော့ဂျဲအဘောဂျီနခီကခွဒ 제가 쩐너쩐의 아버지 앞에 가도 아버지는 키가 크다가 아예 시디로 변하봐 아예 까시디 번호 키가 크다 아예 시디 제 아버지는 키가 크다 쩐 너, 아예 쩐어 앞에 가 아예 시디 제 아버지는 키가 크다 쩐너 앞에 가 아예 시디 아 쩐어로 쩐너의 앞에 가 아예 시디로 와자오 표지네 다음에 쩐너의 앞에 피디에 놓앞에오 ရင်ကြီးကြီးတုံးကျင်တဲ့အတွေ့အကြုံကျွန်တော်တို့ရဲ့ဝက်ချအဆုံးသတ်မှာရရင်ကြီးကြီးအနေနဲ့ကျွန်တော်ကဆဲယိုနဲ့ကတ်ပြီးတော့တုံးလိုက်တာပဲဖြစ်ပါတယ်။အဲ့ဒီအခါမှာတော့ကျွန်တော်ရဲ့အဖေကအရက်ရှိပါဆိုပြီးတော့အဖေကိုတွားပြီးတော့အရက်ရှိပါဆိုပြီးတော့တွားခိုင်းတဲ့အထိမ့်ပဲမဟုတ်တော့ဘဲနဲ့ဒီနေရာမှာဒီခိုင်းစီချင်းပြအနေနဲ့ဘာသာပြန်လို့မရတော့ဘဲနဲ့ဒီနေရာမှာအဖေဖြစ်တဲ့တောကြောင့်ရရင်ကြီးကြီးပြောကျင်တဲ့အတွက်ဦးဆဲယိုကတ်တဲ့သဘောပဲဖြစ်ပါတယ်။ အဲ့တော့ကျွန်တော်အဖေကအရက်ရှိပါတယ်အဖေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဝကြအစုံသက်ကိုဆဲရို့ဆိုပြီးတော့ရေရင်ကြီးကြီးလေးကတ်ပြီးတော့ပြောတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာဆဲရို့ကိုကျွန်တော်တို့ပါလို့လုံးဝမပါတာမပြန်ပါဘူးခိုင်းဖေတဲ့အဖေကိုအရက်ရှိပါဆိုပြီးတော့ဖေကရက်ပူတယ်ဖေကအရန်ရက်ပူတာပဲအဖေရက်ရှိပါဆိုပြီးတော့ခိုင်းတာမဟုတ်ဘဲနဲ့ကျွန်တော်အဖေကတော့အရက်ရှိပါခင်ဗျာလို့ပြောတာဖြစ်ပါတယ်အဖေ ဖြစ်တဲ့အတွက်ကြောင့်မလို့အဖေ့ကိုယင်ကြီးကြီးလေးပြောချင်တဲ့အတွက်ကြောင့်အဖေအကြောင်းကိုယင်ကြီးကြီးလေးပြောပြတာဖြစ်တဲ့အတွက်ကြောင့်အရင်ကြီး 30° ဥဆဲယို့ကိုကတ်တာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဆဲယို့ကပါခိုင်းစီခြင်းပြမဟုတ်ပါဘူးအဲ့တော့ဥဆဲယို့လို့ကြားလိုက်တိုင်းအများ ན་ ပါလေဟုတ်မနေဘူးဘောနော်အဲ့တော့တခါလေးလေးမှာအရင်ကြီး 30° လည်းဖြစ်နေနိုင်ပါတယ်အဲ့တော့ခြေအဘိုးကြီးနခီကခပ်သေးယူ ကျွန်တော်အဖေကတော <s <s no ့အယက်ရှိပါတယ်လို့ပြောတာဖြစ်ပါတယ်ကျွန်တော်အဖေကအယက်ရှိပါဆိုပြီးအဖေကိုတွားပြီးတော့အယက်ရှိပါအဖေလို့တွားခိုင်းတာမဟုတ်ပါဘူးနောက်တစ်ခု할머니는너무건강하다건강하다할머니는너무건강하다건강하다ဆိုတာကျမ်းပါပြီလို့ပြောရပါခွန်ကန်ငါတာအခါခါတွေအတန်ကူတော့ငါလို့ပဲကူးပါမယ်ခွန်ကန်ငါတာ 할머니는너무건강하라.အဖွားကအရန်ကျမ်းမ um, ာဒီဆ e, e, ိုတဲ့ကြိယာအကြောင်းလေးကိုကျွန်တော်တို့ပြန်ပြီးတော့ဝါကျစားအောင်ပြောင်းပါမယ်။အဖွားဖြစ်တဲ့တကြောင်ရရင်ကြီးကြီးလေးပြောချင်တယ်။အဖွားကအရန်ကျမ်းမာတာပဲကျွန်တော်ရဲ့အဖွားကအရန်ကျမ်းမာတယ်။အဖွားလို့ပြောချင်တဲ့အ दौरान ကိုယ့်ရဲ့အဖွားဖြစ်တဲ့တောင်ကိုယ့်ရဲ့အဖွားကိုရရင်ကြီးကြီးလေးအဖွားအကြောင်းကိုပြောပြတဲ့အတွေ့အကြုံမလို့ဆဲယုံနဲ့ကတားဖြစ်ပါတယ်။할머니는너무건강하세요. 할머니는너무건강하세요.아빠와예안잔마래.할머니는너무건강하세요.아빠와예안잔마래.ဒီနေရာမှာအဖွားကအရန်ကျမ်းမာတယ်လို့ပဲဖာသာပြန်ရပါတယ်။အဖွားဖြစ်တဲ့ကြောင့်ယင်သေးသေးလေးနဲ့သဲယိုလို့အရင်ခြေတုံးစကားကတ်ပြီးတော့တုံးတာပါ။အဖွားကိုကျမ်းမှာပါအဖွားရန်နေမကောင်းဖြစ်တာပဲအရန်ဖွားကျမ်းမာရမယ်ကျမ်းမှာပါဆိုတော့ခိုင်းနာလို့ဖာသာပြန်လို့မရပါဘူး။ဒီနေရာမှာသဲယိုကပါခိုင်းသိခြင်းပြန်မဟုတ်ပါဘူး။ 뜻이가아쿠아시위넣으세ဖြစ်ပါလေ아시위넣으세ဖြစ်띠ဆိုတဲ့ခရိယာစာကြောင်းလေးပေါ့เนาะ뜻이ကိုကိုရီးယားလို့사장님ကိုယ့်ရဲ့뜻이ကိုကိုရီးယားလို့사장님사장님이지금아쿠회의중이다회의야아시위아시위넣으세ဖြစ်띠ဆိုရင်회의중이다회의중이다아시위넣으တဲ့ဖြစ်띠회의중이다안에안에들려가면 ng 로단점맞မယ် 회의중이다.사장님이지금회의중이다.제가사장님이지금회의중이다.제가아꾸어시위놓နေတဲ့ဖြစ်ติကိုယ့်ရဲ့တထေးအကြောင်းကိုပြောပြမှဖြစ်တဲ့အတွက်ကြောင့်와짜အဆုံးသက်လေးကို새요နဲ့ cắt ပြီးတော့ပြောလာပဲဖြစ်ပါတယ်။တထေးကအခုအလုံးလုံးနေစေဖြစ်ပါတယ်။ကိုယ့်ရဲ့တထေးဖြစ်တဲ့တရားရင်းကြီးကြီးလေးနဲ့ကိုယ့်ရဲ့တထေးအကြောင်းကိုပြောပြတာဖြစ်တဲ့အတွက်ကြောင့်새요နဲ့ cắt ပြီးတော့ပြောတာဖြစ်ပါတယ်။사장님이 지금회의중이세요.사장님이지금회의중이세요.대체야아꾸의회ဝင်နေ세요ဖြစ်ပါတယ်라고ပြော다ဖြစ်ပါတယ်.대체고떠ပြီးတော့대체의회ဝင်ပါ아꾸대체의회ဝင်နေ세요ဝင်ပါ에다음에떠ပြီးတော့카이나뭐ဟောပါ우.대체의아장고예인찌찌လေး네변ပြီးတော့됴떵니다ဖြစ်ပါတယ်.고의대체ဖြစ်တဲ့젖어쪽아낙가와자어송타고예인제데살롱깎ပြီးတော့동다ဖြစ်ပါတယ်.나도구할아버지는 지금 운동하다 할아버지는 지금 운동하다 하라 단 구바메 하라버지는 지금 운동하다 아포와 아쿠 아가사 롯띠 아포 아자은 보여마 피데드자앙 이엔제제리네 아송다 사롱리오 하라버지는 지금 운동하세요 할아버지는 지금 운동 운동하세요 아포와 아쿠 아가사 롯데 포와 쿠

ပါခိုင်းစီတဲ့ဟာဖြစ်ချင်မှဖြစ်ပါလိမ့်မယ်။တခါတည်းကကိုရီးယားကကြည်အင်းနေဆဲယိုလို့သူပြောတော်ဗင်မဲ့လေဒါကတဖက်လူခိုင်းနာမျိုးမဟုတ်ဘဲနဲ့တဖက်လူရဲ့အချောင်းကိုရင်ရင်ကြီးကြီးလေးပြောနေတဲ့အခါမှာအရင်သေးတုံးအနေနဲ့ဆဲယိုဆုံးနာမျိုးလည်းဖြစ်နိုင်ပါလေလို့ဒီဗီဒီယိုကအသေးစိတ်ပြန်ပြီးတော့တင်ကြားပေးထားတာဖြစ်ပါတယ်။ဟုတ်ကဲ့အခုလောက်ဆိုရင်တော့အထိုက်အတင်တစ်ခုလောက်အထီးပေါ့နော်။နားလဲဝါးပြီးလို့ယူစားပါရယ်။အားလုံးအကျေးဇူးတင်ပါတယ်။